ကဘာကျော်စာရေးဆရာကြီး O. Henry ရေးသားခဲ့တဲ့ The Last Leaf ဆိုတဲ့ဝတ္ထုတိုလေးဟာလူသားတွေရဲ့မျှော်လင့်ချက်နဲ့ပေးဆက်ခြင်းအကြောင်းကိုအကောင်းဆုံးဖော်ပြထားပါတယ်။နယူးယောက်မြို့ရဲ့အေးဆက်တဲ့ဆောင်းရာသီမှာပကြီးဆရာမလေးဂျွန်စီဟာအဆုတ်ရောင်ယောဂါကိုပြင်းထန်စွာခံစားနေရပါတယ်။သူမရဲ့အသက်ရှူနှုန်းတွေနှေးကွေးလာသလိုရှင်သန်လို့စိတ်တွေလည်းတဖြည်းဖြည်းမိမ့်မိန်လာခဲ့တယ်။သူမဟာပဒင်းပေါက်အပြင်ဘက်ကနွဲဘန်းကတရွက်တွေကိုကြည့်ပြီးနောက်ဆုံးတရွက်ကျွေတဲ့နေ့ဟာမှတေးရမယ့်နေ့ပဲလို့ယုံကြည်မိသွားတယ်။မိုးသက်လေပြင်းတွေကြားမှာတရွက်တွေကတရွက်ချင်းကျွေကြနေခဲ့ပါတယ်။အဲ့ဒီအချိန်မှာအောက်ထက်ကပကြီးဆရာကြီးဘာမန်ကဂျွန်စီရဲ့အခြေအနေကိုသိသွားခဲ့ပါတယ်။သူဟာမိုးတဲထန်နေတဲ့ညက်နဲ့သန်းခေါင်းမှာလေကားတစ်စင်းမိအိမ်တစ်လုံးနဲ့အတူနေရန်ပေါ်မှာသူ့ရဲ့တက်တာအကောင်းဆုံးလက်ရမွန်ကိုအသက်နဲ့လေးပြီးဖန်တီးခဲ့ပါတယ်။နောက်တနေ့မနေ့မှာတော့မကြွေပဲကြံရနေတဲ့တရွက်လေးကိုကြည့်ပြီးဂျွန်စီဟာအသက်ရှင်ခြင်းစိတ်တွေပြန်ရလာကယောဂဝေဒနာကနေအံ့ဩဝယ်ပြန်လေကျန်းမာလာခဲ့ပါတယ်။စေဝါကြီးထက်ပိုအစွမ်းထက်တာဟာမျောလင့်ချက်ဖြစ်ပြီးအဲ့ဒီမျောလင့်ချက်ကိုပေးခဲ့တာကတော့ပကြီးဆရာကြီးရဲ့မေတ္တာဆေးစက်တွေပဲဖြစ်ပါတော့တယ်။ကဘာကျော်စာရေးဆရာကြီး O. Henry ရေးသားခဲ့တဲ့ The Last Leaf ဆိုတဲ့ဝတ္ထုတိုလေးဟာလူသားတွေရဲ့မျှော်လင့်ချက်နဲ့ပေးဆက်ခြင်းအကြောင်းကိုအကောင်းဆုံးဖော်ပြထားပါတယ်။နယူးယောက်မြို့ရဲ့အေးဆက်တဲ့ဆောင်းရာသီမှာပကြီးဆရာမလေးဂျွန်စီဟာအဆုတ်ရောင်ယောဂါကိုပြင်းထန်စွာခံစားနေရပါတယ်။သူမရဲ့အသက်ရှူနှုန်းတွေနှေးကွေးလာသလိုရှင်သန်လို့စိတ်တွေလည်းတဖြည်းဖြည်းမိမ့်မိန်လာခဲ့တယ်။သူမဟာပဒင်းပေါက်အပြင်ဘက်ကနွဲဘန်းကတရွက်တွေကိုကြည့်ပြီးနောက်ဆုံးတရွက်ကျွေတဲ့နေ့ဟာမှတေးရမယ့်နေ့ပဲလို့ယုံကြည်မိသွားတယ်။မိုးသက်လေပြင်းတွေကြားမှာတရွက်တွေကတရွက်ချင်းကျွေကြနေခဲ့ပါတယ်။အဲ့ဒီအချိန်မှာအောက်ထက်ကပကြီးဆရာကြီးဘာမန်ကဂျွန်စီရဲ့အခြေအနေကိုသိသွားခဲ့ပါတယ်။သူဟာမိုးတဲထန်နေတဲ့ညက်နဲ့သန်းခေါင်းမှာလေကားတစ်စင်းမိအိမ်တစ်လုံးနဲ့အတူနေရန်ပေါ်မှာသူ့ရဲ့တက်တာအကောင်းဆုံးလက်ရမွန်ကိုအသက်နဲ့လေးပြီးဖန်တီးခဲ့ပါတယ်။နောက်တနေ့မနေ့မှာတော့မကြွေပဲကြံရနေတဲ့တရွက်လေးကိုကြည့်ပြီးဂျွန်စီဟာအသက်ရှင်ခြင်းစိတ်တွေပြန်ရလာကယောဂဝေဒနာကနေအံ့ဩဝယ်ပြန်လေကျန်းမာလာခဲ့ပါတယ်။စေဝါကြီးထက်ပိုအစွမ်းထက်တာဟာမျောလင့်ချက်ဖြစ်ပြီးအဲ့ဒီမျောလင့်ချက်ကိုပေးခဲ့တာကတော့ပကြီးဆရာကြီးရဲ့မေတ္တာဆေးစက်တွေပဲဖြစ်ပါတော့တယ်။